င်သားတိတ်ဆုံးမှုနဲ့တရားရင်ဆိုင်နေရတဲ့ရခိုင်လူငယ်ဟာဆယ်လကြာမှအဲ့ဒီအမှုကနေအကျဉ်းမဲ့လွတ်မြောက်သွားပြီဖြစ်တယ်လို့အမှုကိုလိုက်ပါဆောင်ရွက်ပေးတဲ့ MWI မှမြမအလုပ်သမားတာဝန်ခံကိုသိန်းထွန်းက CNN သတင်းဌာနကိုပြောပါရယ်။အဲ့ဒီရခိုင်လူငယ်ဟာစစ်တေမျိုးမှဖြစ်ကထိုင်းမလေးရှားနယ်စပ်မှာထိုင်းနိုင်ငံသားတအူအသက်ခံရမှုနဲ့ပတ်သက်ပြီးလက်ပွေတွေ့ရှိတာကြောင့်2022ခုနှစ်ဇွန်လကနေစတင်ကတရားရင်ဆိုင်နေရတာဖြစ်ပြီး2023ခုနှစ်မတ်လ28ရက်နေ့မှာတော့တရားသူကြီး9ဦးနဲ့အပိသက်အမိန့်ချမှတ်ကအခုလိုအမှုကနေလွတ်မြောက်တာဖြစ်ကြောင်းလည်းသူကပြောပါရယ်။တရားသူကြီးပြောတာကလွတ်ပြီ။သူ့ကိုလွှတ်ပြလိုက်လို့ရပြီ။ဟုတ်လေလုံကလောက်ပြောပါသည်ဒါပေမဲ့ကိုတရုတ်လိုဖက်ကိုသူပြောထားတာကပါလဲဆိုတော့ဒီအယူခံရေပေါင်း30အတွက်မှာအယူခံဝင်လို့ရတယ်ဆိုပြီးတော့သူကပြောထားတဲ့အခါကြာတော့ဟိုဖက်ကဟိုဘယ်လိုထုတ်ဖက်မလဲဆိုတဲ့ဟာကိုခဏလေးလောက်စောင့်ကြည့်ရမယ်နဲ့သူအကောကတော့ထောင်ပေါ်မှာပို့တော့ဘူးလေလို့ဘူးသူကရေးစမ်းမှာပဲအဲသူ့ကိုဒီဒီပထမသူ့ကိုဖမ်းတဲ့ဒီထုံးလုံးထုံးဖက်ပြန်ထုံးလုံးရေးစမ်းမှာပဲသူ့ကိုထိမ့်သိမ့်မယ်ဟုတ်လေအခုကိုထောင်ပေါ်မှာထားတော့ဘူးထားခွဲလည်းမရှိတော့ဘူးဒါမဲ့ဟိုဖက်ကဒီတရလိုဖက်ကပေါ့လေဒီတေဆုံးသွားတဲ့ခိုင်းလူတို့ဖက်ကနေပြီးတော့ဒီသူတို့ကနေပြီးတော့ဘလို့အတိုင်းတာမျိုးနဲ့အယူခံဝယ်မယ်မဝယ်မယ်ဆိုတာနေပြီးတော့သူကတင်ပြမှာကိုတရားရုံးကိုတကယ်လို့အယူခံမဝယ်ဘူးဆိုလည်းမဝယ်ဘူးတကယ်လို့ဝယ်မယ်ဆိုလည်းဝယ်မယ်ဆိုတာတရားရုံးကိုတင်ပြရမှာကိုအဲ့ဒီအပေါ်မှာကအော်ဂိုဝဲနေနဲ့ဒီနေ့ရက်နေ့လောက်မှနေပြီးတော့ရောပြန်ပို့မယ်မြန်မာနိုင်ငံကိုပြန်ပို့မယ်ဆိုတာတော့မသိဘူးမလောက်တော့ဘူးအယူခံမဝယ်ဘူးဆိုလို့ဆိုချက်မနေ့ကနေ့ပြန်ပို့လို့ရပြီကျွန်တော်တို့ဖက်ကတက်တရားအရန်ခိုင်တယ်ဝယ်အဲလုံးဝဒီအောက်ဘဝနဲ့မပတ်သက်ဆိုတဲ့ဟာဖွက်ဆူချက်တွေအားလေးအောက်ဘဝနဲ့လုံးဝမသက်ဆိုင်ဘူးပေါ့လေဒီတမုန်းနဲ့လုံးဝမသက်ဆိုင်ဘူးဆိုတဲ့အားလေးကလုံးဝကိုထင်ထင်ရှားရှားဖြစ်နေပြီဒါမှဟိုဖက်ကလေးနေပြီးတော့ချင်းပြမဲ့ဆိုလို့ရှိရသူတို့ကသူတို့ဖက်ကဖြစ်နေလေရန်ကုန်တို့ပါတယ်ဒါပေမဲ့ဘာပဲဖြစ်သူတို့ကဒီတက်တွေအချက်လက်တွေပေါ့လေခိုင်လုံးတဲ့တက်တွေအချက်လက်တွေကသူတို့ကရှားလို့မရဘူးနောက်ပြီးတော့သူတို့ဖက်ကထွက်ဆိုမယ်ညစ်မဲ့တက်တွေမရှိရရဲ့နောက်ပြီးတော့သူတို့ကိုယ်တိုင်လေအကန့်ဖြစ်တဲ့နေရာမှာမရှိတာရပေါ့လေ။အဲ့ဒါမျိုးတွေ။အဲ့ကြောင့်အားနည်းချက်ပေါ့လေ။ဒါအပြင်2022ခုနှစ်ဩဂတ်စ်လကလေးကလူကုန်ကူးမှုနဲ့ထောင်ဒဏ်2နှစ်နဲ့3လချမှတ်ခံထားရတဲ့ပွဲစားဆိုသူမြန်မာနိုင်ငံသားဟာလေထိုင်းနိုင်ငံသားတည်ဆုံမှုမှာပါဝင်ပတ်သက်တာမရှိတဲ့အတွက်အဲ့ဒီအမှုကနေလွတ်မြောက်ကြောင်းလည်းသိရပါဗျ။အခုလိုမျိုးအမှုကနေလွတ်မြောက်တဲ့အတွက်ဝမ်းသာကြောင်းနဲ့တားဖြစ်သူကိုအိမ်ကိုအမြန်ဆုံးပြန်လာစေခြင်းပြီးဖြစ်ကြောင်းလက်ပွေတွေ့ရှိသူရခိုင်လူငယ်ဤမိခင်ဖြစ်သူဒေါက်တန်းကြည်မေကစီရင်တဲ့တင်ဌာနကိုပြောပါဗျ။ဒီနေ့ကတရားလောက်ပြောဖို့ကိုရတယ်ဆိုတော့မရှိဘူးလားလို့ရလောက်ထိခွက်ခံကြရတဲ့တောင်ထင်းမှာအပြောဆုံးနေလို့ခံကြရတယ်။အော်မျိုးလုံးထစကားတော့ဟာအုတ်ကူကြီးအင်ကိုပန်လာရေးဆိုခင်မိတ်သားစုတတဝန်လာပြောပြောရှင်းရှင်းနေဖို့ဒီနေ့တော့မတော့ပိုက်စီချောင်းလေးရလောက်ထိအုတ်ကူကြီးအတိုင်ကိုမကရတော့အော်မရဖိုက်နေသေးတယ်ဒီကတော့ကြာတာကိုမပြောတော့ဘူးတကယ်လို့လွတ်တာဆိုတာကိုပဲဝမ်းသာတယ်တနည်းကြတော့ဟိုလာကုန်ရင်တော့လွဲလပ်ဖို့ရောက်လာဖို့သာအမှန်လေးမောက်လိုက်ရင်နော်ဟိုဒီအမှုကအဓိကလိုက်ပါဆောင်ရပေးနေကင်ထန်တို့ကိုလည်းအထူးကျေးဇူးတောင်းတယ်အန်တီမာကကျေးဇူးတောင်းတော်ကားလို့လည်းအန်တီကတခုလည်းမတဲနိုင်လဲဒီနေရာကနေလို့ပိတ်ဆက်ဆိုတာလေးအန်တီမာမရှိဘူးအဲ့ဒီရခိုင်လူငယ်အနေနဲ့တရားရင်ဆိုင်ရတာဟာဆယ်လားခန့်ရှိပြီဖြစ်တာကြောင့်သူတို့နှစ်ဦးအတွက်နင့်နာချီတောင်းခံသွားဖို့ရှိကြောင်းလေအမှုကိုလိုက်ပါဆောင်ရွက်ပေးတဲ့ MWI မှမြမအလုပ်သမားတာဝန်ခံကိုသိန်းထွန်းက CNN သတင်းဌာနကိုပြောပါရယ်လူသားမုံနဲ့ဒီလွတ်တယ်ဆိုတဲ့အခါကျွန်တော်တို့ကနေပြီးတော့ဒီအကျင့်မရှိပေးနဲ့ပေါ့လေအကျင့်မရှိပေးနဲ့ကျွန်တော်နိုင်ငံသားတွေကိုဒီတရားစွဲဆိုထားတယ်ထောင်ထဲမှာနေပြီးတော့ထိထားတယ်ဆိုလို့ရှိရထောင်ချထားတယ်ဆိုလို့ရှိရကျွန်တော်တို့ကဟိုလောက်တက်လောက်ထက်တယ်ကိုကျွန်တော်တို့ဥပဒေပြန်ပြီးလောက်ဖို့ဆိုပြီးတော့ကျွန်တော်ရှင်းနေတဲ့အခါကျွန်တော်တို့ဒီအောင်ကိုဝဲကနေပြီးတော့ဒီဆောင်းလာပိုင်းကပဲနေပြီးတော့အခုဆိုကိုလက်ချင်လားဖြစ်သွားပြီလေ။ဆောင်းခင်မှနေရတာ။ကဲတဲ့အဲအတွက်ကြောင့်ဒီအောင်ကိုဝဲကိုဒီမောင်ဆန်းအေးအတွက်ပေါ့လေဒီနိုင်နာကြီးပေါ့လေ။ဒါမှထိုးခိုက်ထားတာရှိတယ်။ဒါမှကျွန်တော်တို့ဖောင်းနေပါတယ်ကတော့ကျွန်တော်တို့မဖြစ်ရသေးဘူး။ဒါမှဟိုဝါပြောတကယ်လို့မြန်မာနိုင်ငံကိုကိုလိုက်လို့ရှိရဲ့သူလက်မထိုးမဲ့လူမရှိတော့ဘူးပဲအဲ့ဒါကြောင့်ပြတယ်ပြီးတော့ဒီနေ့ကသူတို့ကအရင်လက်မထိုးခိုင်းလိုက်တယ်နောက်ပြီးမှကျွန်တော်ကဒီနေ့ညမှကျွန်တော်ကဖောင်းဖြည့်ပြီးတော့နောက်နေ့မှကျွန်တော်တို့ကအဲ့ဒါကိုတင်တယ်ပေါ့လေဒါမဲ့ငင်းလာကြီးနဲ့ပတ်သက်လို့ဟိုရမယ်မရဘူးဆိုတာတော့ဒါကတော့တရားရုံးပေါ်မှာလည်းမူတည်သေးတာကိုထိုင်းမလေးရှားနယ်စပ်ထိုင်းဘက်အပိုင်းတော်တွေမှာထိုင်းနိုင်ငံသားအလုပ်သမားတအူးရဲ့အလောင်းကိုမေလ31ရက်ကတွေ့ရှိခဲ့တာကြောင့်ဂျွန်လ2ရက်နေ့ကနေစတင်ကအခုလိုမျိုးမလေးရှားကိုတရားမဝင်ခိုးဝင်မဲ့မြန်မာ300ကျော်ကိုဖမ်းဆီးကဆစ်ဆင်းမေးမြန်းခဲ့ပြီးအဲ့ဒီအထက်ကမှလက်ပွေတွေ့ရှိတာကြောင့်ရခိုင်လူငယ်တအူးဟာတရားရင်ဆိုင်နေရတာဖြစ်ပါတယ်